ကျွန်တော်စိတ်ထဲမှာတခုကျွန်တော်တောင်းလိုမျိုးဖြတ်ပို့ပြီးတော့ဖြစ်သွားတာကတော့ကျွန်တော်တို့ဒီကျွန်တော်အပါဝင်ဒီအမှုပညာရှင်တွေပေါ့နော်တာနိုင်တဲ့ဘက်ကကျွန်တော်တို့ရဲ့ fan စီ follower စီကို awareness ပေးခြင်းနဲ့ကိစ္စကတော့ကျွန်တော်တို့ဒီကာကွယ်ဆေးကိုဟိုထိုင်မြော်နေရာအထက်ဆိုင်ပေါ့နော်အများအားကျွန်တော်ဒီအများအားဟိုဒီ covid နဲ့အတူရှင်တွဲပြီးတော့ဘယ်လိုနိုင်နေမလဲပေါ့နော်ဆိုတော့အဲ့ဒီ awareness လေးကိုပဲပြည်သူပေါ့နော်ပေးစီခြင်းတာပေါ့နော်ဘာလို့ဆိုကျွန်တော်တို့ကာကွယ်ဆေးပေါ်ပြီးလဲသူ့ရဲ့ဟိုဟာဘယ်လိုအခြေအနေဆိုတော့ဘယ်သူမှအတိအကျမပြောနိုင်ဘူးဆိုတော့ကျွန်တော်တို့ဆက်ပြီးတော့ကျွန်တော်တို့လုပ်နိုင်တာကိုလုပ်ဆရာရှိတာကိုကျွန်တော်ဆက်ပြီးတော့ဟိုကာကွယ်ပြီးတော့နေထိုင်မယ်လက်ဆေးမယ် master မယ်6ပြေกว่าနေမယ်မလို့အပဲအပြင်မထွက်ဘူးအဲကျွန်တော်လုပ်ဆရာရှိတဲ့အလုပ်လေးတော့လုပ်အောင်ဆိုတော့အဲဒီ awareness လေးကိုကျွန်တော်ဟိုပြည်သူတွေကိုတတ်နိုင်တယ်မြတ်ဟိုဆက်ပြီးတော့ကျွန်တော်ပေးခြင်းတယ်ပေါ့နော် awareness အဲ့ဒါလေးပဲပြောခြင်းပါတယ်သတိပညာပေးလုပ်ငန်းအပြင်ကျွန်တော်တို့အဲဒီအနုပညာနဲ့ပတ်သက်လို့ကတော့ကိုလင်းကအဲကျောင်းဝင်တွေအားပေးတဲ့ပထမဆိုတဲ့အဲတခြင်းလေးနဲ့အားပေးတခြင်းလေးပြုလုပ်ခဲ့တယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီလူမှုရေးလုပ်ငန်းအနေနဲ့ကတော့ကျွန်တော်နှလုံးခွဲစိတ်အတွက်ဒီတိထောင်လာတဲ့ Kitchen Foundation လေးရနေပြီးတော့ COVID ပထမလိုင်းရတဲ့အခုချိန်ကြီးဒီကျွန်တော်နိုင်ငံရဲ့အစိုးရအတွက် backup ပေါ့နော်အဲလူအတ္တမြာပေါ့သေယုံလေအဲဒီလိုလူတန်းနေတဲ့တိုင်းနိုင်ငံရဲ့အဆုံးဟာသေယုံမောင်း20ကျော်ပေါ့နော်လူအတ္တမြာကိုဆရာဆရာမတွေ ICU ထဲမှာလူအတ္တမြာ volunteer တွေလူအတ္တမြာကိုအဲဒီလို Kitchen Foundation အနေနဲ့လူတန်းကိုဖြစ်ပါတယ်အဲဆရာတော့အခုအဝါရောင် campaign မှာတက်တာအဲပါဝင်နေပါတယ်ပေါ့နော်တော့လူဆရာရှိရဲ့လူဆောင်ဆရာရှိရဲ့ဟာလေးကိုဆက်လက်ပြီးလှူဆောင်နေပါတယ်ပြန်ပြီးတူရဲ့အတွက်ဒီကိုဗစ်မှာခက်ခဲတဲ့ပြည်သူတွေအတွက်ဒီလိုကိုဗစ်ပထမ wave နည်းနည်းလေးအရန်တံပိုးမြင့်လာတဲ့အချိန်မှာပြည်သူတွေစောက်ဝင်အိမ်ထဲမှာပဲနေပါဆိုတဲ့ campaign အချိန်မှာပေါ့နွမ်းပါပြည်သူပြည်မပြည်သူရဲ့အစီအစဉ်လေးနဲ့ဒီလိုစာနေခေါ်ရတဲ့အစီအစဉ်ဆိုပထမအဦးဆုံးလှူဆောင်ပါ။ဟုတ်ကျွန်တော်အနေနဲ့မေတ္တာရက်ခံကျင်တာလေးတစ်ခုရှိပါတယ်ခင်ဗျာအဲ့ဒါကတော့ဗာလဲဆိုတော့ကျွန်တော်တို့တွေကဒီလိုစောက်ရက်နေကြတဲ့အခါမှာအလုံးအားလည်းနေပယ်တီးတီးကလည်းအခက်အခဲဖြစ်ကြတယ်။အဲ့ခါကြာမှာတော့ကျွန်တော်တို့ဂီတသမားတွေကလည်းအဲသူတို့ရဲ့အဲကုညီတာတွေလည်းကုညီတာတွေလုပ်နေသလိုသူတို့ရဲ့ဝင်ငွေတမွေးဝမ်းကြောင်းလောက်ရတဲ့အခါမှာလည်းအခက်အခဲလေးတွေရှိပါတယ်။အဲ့တော့အဲ့အခက်အခဲလေးတွေလုပ်တဲ့အခါမှာတစ်ခါတည်းကြာလို့ရှိရင်ကျွန်တော်တို့သူတို့ကိုယ်တိုင်ဒီမူဝါဒတွေစီကံလေးတွေကိုဖောက်ဖျက်သလိုဖြစ်သွားမှကျွန်တော်စိုးရိမ်ပါတယ်။အဲ့တော့သူတို့တွေကိုလည်းကျွန်တော်တို့ကဟိုသူတို့တွေလုံးလုံးကင်လို့လွယ်ကူမဲ့အဆင်ပြေမဲ့ပေါ့နော်စီကံတကြမူဝါဒလေးတွေကိုလည်းအဲကြက်ကြက်မက်မက်လေးနိုင်ငံတော်တာဝန်ရှိသူတွေကနေပြီးတော့ဆောင်ရွက်ပေးပါဥပမာရုပ်ရှင်မှာဆိုလဲရုပ်ရှင်မှာအာ NDA ကင်းကင်းနဲ့ရိုက်ကူးတင်ဆက်တာတွေအဲလုပ်တလို့မျိုးပေါ့နော်အခုပြန်ကြိုင်းဝင်းကြီးဌာနမှာလဲ NDA ကင်းကင်းနဲ့စီကန်းချက်တင်တဲ့ရိုက်ကူးတလို့မျိုးကျွန်တော်တို့ဂီတာသမားတွေကိုလဲဆိုရတဲ့လူတွေတိကျတဲ့သူတွေသူတို့ NDA ကင်းကင်းနဲ့စီကန်းတကြနဲ့သူတို့ဘလို့ဖြောပြေလို့ရမလဲသူတို့တမိုးဝမ်းမှုလေးဝမ်းကြောင်းလေးကိုလဲဘလို့လုပ်လို့ရမလဲပေါ့နော်ကုညီတာတွေလဲကုညီအဲ့ဒီကိစ္စလေးကိုလဲဒီနေရာနေနိုင်ငံတော်တာဝန်ရှိသူပုဂ္ဂိုလ်တွေကအဲထည့်သွင်းစဉ်းစားပြီးတော့အဲဟိုလမ်းညွှန်မှုလေးပေးပေးပါလို့เนาะကျွန်တော်တို့ကတော့အမြဲတမ်းဒီလိုကိစ္စတွေမှာဒီအခွင့်အရေးတွေအသီးသီးနဲ့ပူးပေါင်းပြီးတော့ဟိုအမြဲတမ်းကူညီနေပါမယ်လို့လည်းဒီနေရာနေပြီးတော့ကတိပြုပါတယ်နောက်ပြီးတော့ကျွန်တော်ကဒီအစီအစဉ်ပြီးလို့ရှိရင်နံပါတ်၈မှာလည်းဟိုအမြင်ဆွေးနွေးဖို့ဆိုပြီးပြောတော့ဒီနေရာမှာပဲတခါတည်းအချိန်ငတ်ွယ်တော့အဖြစ်ကျွန်တော်ဒီနေရာနေပဲအဲပြောပြလိုက်ပါတယ်ခင်ဗျာအားလုံးကျေးဇူးပါပါခင်ဗျာဒီလိုဒီဟိုပါပေါ့เนาะအနုပညာသမားတွေစုပေါင်းပြီးတော့ပရိသတ်တွေနဲ့စုပြီးတော့ပြီးတော့နိုင်တဲ့သူလေးတွေပေါ့နော်ပြည်သူနဲ့အတူလှူကြမယ်ဆိုတော့ပြီးတော့ group လေးဖွဲ့ပြီးတော့လည်းဒီလိုအပ်တဲ့နေရာတွေမှာပြီးတော့လှူဒန်းကြတယ်လူမေမတီရာလေးတွေလောက်ကြပါတယ်နောက်ပြီးတော့ Love Yangon လို့နောက်ပြပရိသတ်တွေနဲ့စုပြီးတော့ကိုရိုနိုင်တဲ့လောက်လေးတွေလောက်ကြတာတော့ဟိုပြီးတော့ပါဝင်ပူးပေါင်းပြီးတော့လောက်ကြပါတယ်ဒါပေမဲ့အဲ့လိုတွေလောက်တယ်ဆိုလို့လည်းတကယ်တမ်းကျတော့ဟိုပြည်သူတို့လုံနိုင်တာလေးကိုတကယ်တမ်းရှေ့တန်းမှာလုပ်နေကြတဲ့ညီကောင်မောင်နှမတွေတကယ်ဟီးရိုးတွေနဲ့ရှင်းကြည့်လိုက်မယ်ဆိုဖြူလုံးနေရဆိုတော့ဘာမှမဟုတ်ပါဘူးရှင်အဲ့တော့ဟိုရှေ့တန်းမှာတကယ်ပဲ risk ယူပြီးတော့စွန့်စားပြီးတော့လုပ်ပြီးနေကြတဲ့သူတွေအလုံးကိုလည်းလေးလေးစားစားကျေးဇူးတင်ပါတယ်ဆိုတဲ့အကြောင်းကိုလည်းပြောချင်ပါတယ်အခုလက်ရှိမှာတော့ပြပြဒီဟိုလက်စေးရဲ့ campaign ရဲ့နောက်တစ်ခါကျမကြခင်ကြရမယ့်ဒီ family hero ပေါ့နော်အဲ့ဒီ campaign လေးမှာလည်းပြပြပါဝင်ပေးထားပါတယ်လို့အလုံးကိုဟိုတက်ရှိကြမှာပါစေလို့ပဲပြပြအများကြီးဆုတောင်းပေးနေပါတယ်ပြပြဒီ Christmas နဲ့ New Year မှာဆိုလို့ရှိရင်လည်းပြပြဒီ Korean ဟိုကျမပြပြ Korean အဖွဲ့အစည်းတွေဆုတောင်းမှုပြုစည်းဝေးတွေဆိုလို့ရှိရင်လည်းပြပြ Zoom meeting တွေနောက်ပြီး online ကနေပဲပြပြလုပ်ဖို့အတွက်စူးစမ်းပြီးတော့လုပ်ခဲ့ကြပါတယ်လူစုလူဝေးအပြင်မှာမဖြစ်ဖို့အတွက်ပေါ့နော်အဲ့တော့
အလုံးကိုဒီနှစ်သက်မှာဖြူဖြူဆူတောင်းပေးစင်တာတော့ကျမရေကျမချင်းစုကျေးဇူးနဲ့ပြည့်စုံကြပါစေလို့ပဲဖြူဆူတောင်းပေးစင်ပါတယ်ရှင်အလုံးကျေးဇူးများကြီးတင်ပါတယ်ရှင်ကျွန်တော်ပထမဆုံးအနေနဲ့ပြောချင်တာကတော့ပထမဟို wave အစတွေမှာတော့ကိုယ်တိုင်လည်းစိတ်ဆင်းရဲမှုအပေါင်းတွေလည်းအများကြီးပဲပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဟိုအနုပညာရှင်တွေဖြစ်တယ်ကျွန်တော်တို့ကိုအားကျပြီးတော့ကြည့်နေတဲ့လူတွေပါစိတ်မဆင်းရဲအောင်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတဲ့အပေါ်မှာမူတည်ပြီးကျွန်တော်တို့ကပြန်လည်နှိုးထလာရတဲ့အပိုင်းတွေရှိပါတယ်အဲ့ဒီအမှာကျွန်တော် brand ambassador အနေနဲ့တာဝန်ယူထားတဲ့ brand နဲ့ပူးပေါင်းပြီးတော့ကျွန်တော် grassroot level တွေကိုလှူဒါန်းမှုအစုစုတွေပြုလုပ်ခဲ့ပါတယ်ပြီးရဲ့နောက်ပိုင်းမှာကျွန်တော်ရဲ့ကိုပိုင်အနုပညာရှင်ရထားတဲ့ကိုပိုင်ငွေသားတွေနဲ့လည်းလှူဒါန်းမှုတွေပြုလုပ်ခဲ့ပါတယ်အဲပြီးခဲ့ခါမှာတော့ကျွန်တော်ကဒီ social media platform တွေပေါ်မှာဒီကျွန်တော်ရဲ့ fans တွေlike လုပ်လို့ရအောင်လုပ်ပြတာလေးတွေရှိရယ် entertain နေနဲ့လုပ်ပြတာလေးတွေလည်းရှိပါတယ်အဲပြီးတော့ခါမှာကျွန်တော်ကဟို close online class လေးတွေလုပ်ပါတယ်ဒီ public speaking အနေနဲ့ online class လေးလုပ်တဲ့ခါမှာ mental health အနေနဲ့သူတို့ကို motivation အနေနဲ့ကျွန်တော်အများတန်း subject တစ်ခုအနေနဲ့ထည့်ပေးထားပါတယ်ခုနောက်ပိုင်းမှာဆိုလို့ရှိရင်ဒါ mental health အနေနဲ့ပေါ့နော်အဲနောက်တစ်ခုကကျွန်တော်ကဗုဒ္ဓဘုရားည9နာရီဆိုတာရင်ကျွန်တော်ကဒီစာဖတ်ပြတဲ့ season လေးရှိပါတယ်အဲ့ဒီမှာweekly by weekly ကို motivation စာအုပ်တွေဖတ်ပြလေးရှိပါတယ်ဒါကတော့ mental health အနေနဲ့လုပ်ပေးတာပါအခုအဝါရောင် campaign ပေါ့နောက်ဆုံးအနေနဲ့မှာဆိုလို့ရှိရင်လေကျွန်တော်တို့ဒီအချက်လက်၃ခုကိုကျွန်တော်ဒီ music music ကိုနိုင်စုံနဲ့ပေါင်းပြီးတော့ music လေးတစ်ခုဖန်တီးထားတယ်အဲပြီးရခါမှာကျွန်တော်ဇလန်တို့လေးတစ်ခုရိုက်ထားတယ်အဲ့ဒါကတော့ Skynet ရဲ့ platform အကုန်လုံးမှာထုတ်လွှင့်နေပါပြီအဲ့ဒါကတော့အကုန်လုံးမှာထုတ်လွှင့်နေပါပြီခင်ဗျဟုတ်ကဲ့နောက်ထပ်ကျွန်တော်အနေနဲ့ဒီ social media platform မှာသွားမဲ့ဒီဟို media အသစ်တစ်ခုရှိပါတယ်အဲ့ဒီ media တစ်ခုအသစ်တစ်ခုနဲ့ပေါင်းပြီးတော့ကျွန်တော်ရဲ့ background နဲ့လာတဲ့ host နဲ့ပတ်သက်ပြီးတော့ဒီဟို knowledge တွေပေးဖို့ပေါ့နော်ဟိုဒီ Tokyo အနေနဲ့တစ်ခုလို့အခု season ထားပါတယ်ကျွန်တော်တို့ဒီတစ်ပတ်အတွင်းမှာကျွန်တော်တို့ရိုက်ဖို့ရှိပါတယ်ခင်ဗျဟုတ်ကဲ့ဟုတ်နောက်ထပ်တကယ်လို့များပါဝင်ခွင့်ရမယ်ဆိုလို့ရှိရင်လည်း campaign အတိုင်းမှာပါဝင်ခွင့်ရဖို့မျှော်လင့်ပါတယ်